မင်္ဂလာပါရှင်လူငယ်အတန်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုဒီဘက်လူငယ်အတန်အစီအစဉ်မှာတော့ဆေးရနာသိမ့်ပြီးနောက်ပိုင်းတော်လှန်ရေးတည်တချင်းတွေနဲ့လူသိများခဲ့တဲ့အသက်22နှစ်အရွယ်ကုကီးချင်းတိုင်းသားလူငယ်တယောက်အကြောင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှုစားကြည့်လိုက်အောင်ပါကျွန်တော် generation လေးဆိုပြီးတော့ကျွန်တော်တချင်းထုတ်လိုက်တဲ့အခါမှာတချို့ကကျွန်တော်လာပြောတယ်အမေ88မှာတုန်းကဥဆောင်ပြီးတော့ပါဝင်ခဲ့တဲ့လူတွေကိုမင်းစော်ကားလိုက်တာပဲလို့ပါတော့ဘောနော်ကျွန်တော်အဲ့လိုလာပြောကျွန်တော်ပြောတာလူကြီးတိုင်းကိုကျွန်တော်ပြောတာမဟုတ်ဘူးလူကြီးနဲ့မဆိုင်ဘူးကျွန်တော်ပြောချင်တာအသက်ကြီးတဲ့လူတွေနဲ့မဆိုင်ဘူး generation လေးဆိုတော့ရိုင်းရိုင်းပြောရင်တော့အသက်ကြီးပြီးချိန်မရှိဘူးလို့ပြောအောင်ဘောနော် open minded မဖြစ်တဲ့လူတွေအများကြီးရှိတယ်เนาะဒီလူကြီးတွေထဲမှာဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်အဲ့မှာကျွန်တော်တော်တော်သတိထားမိတော့တာဗာလဲဆိုတော့သူကဒီဘယ်လိုခေါ်မလဲဟိုအမှတ်သားတစ်ခုပဲပေါ့နော်ဒီဘယ်လိုခေါ်မလဲအမှိုက်တစ်ခုပေါ့အဲ့ generation လေးဆိုတာအဲ့မှာလူကြီးထဲမှာလည်းအဲ့ generation လေးအတွေးခေါ်ရှိတတ်တယ်လို့ဒီကျွန်တော်လူငယ်တွေထဲမှာလည်း generation လေးအတွေးခေါ်ရအများကြီးရှိပါတယ်ဒါဟိုအသက်အရွယ်မယွေးပေါ့နော်လူမျိုးမယွေးဘာသာမယွေးပေါ့အဲ့ generation လေးအတွေးခေါ်ရှိတယ်တယောက်နဲ့တယောက်အတိတ်ပဲဖွင့်ဖုံခြင်းကတော့ဟိုတိတိကျကျတူခြင်းမှတူလိမ့်မယ်ပေါ့နော်ကျွန်တော်ကတော့အာဘယ်လိုခေါ်မလဲအဓိကလူဟိုအရေးချင်းရှိတဲ့သူတွေကိုအာနေရာမပေးဘူးအဲသူတို့ပဲဒီနေရာတစ်ခုလော်ဝကြီးအုပ်ထားခြင်းနဲ့ပြီးတော့အကြောက်တရားတွေတအားများတယ်ပေါ့နော်ကျွန်တော်တို့စန္ဒပြခါစားတုံးကဘာလို့ဆိုရင်ကျွန်တော်တို့ခဏခဏအဲ့လိုမျိုးလူကြီးတွေပေါ့နော်ကျွန်တော်ရက်ကွက်ထရလူကြီးတွေဆိုရင်မင်းတို့ဖန်ခံရမှာမကြောက်ဘူးလားတို့အဲမင်းတို့ဒုက္ခပေးမှာမကြောက်ဘူးလားတို့ဘာလို့ပေါ့နော်အဲ့လိုမျိုးတွေပေါ့ကျွန်တော်တို့ရဲ့အမြင်မှာကျတော့ဒါရအမှိုက်ပေါ့နော်တည်ရမလားဟိုကြောက်လို့ငြိမ်ခံနေကျွန်တော်တို့ကတစ်တလုံးဒါခေါင်းကိုဖော်ရတော့မှမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့ရဲ့ခံယူချက်ပေါ့ဟိုကြောက်ဒါကကြောက်တယ်လူမှန်တယ်လူမှန်ရင်တော့ကျွန်တော်တို့တေးရမှာကြောက်တာပဲဒါပေမဲ့ကြောက်နေရင်းတည်းမှာကျွန်တော်တို့လှုပ်တင်လှုပ်ထိုက်တာတော့ကျွန်တော်တို့လှုပ်ဖို့လိုတယ်လीเนาะဒါကျွန်တော်အမြင်ပါဆိုတော့အဲ့ဒီလိုမျိုးအဲ့လိုတစ်ဖက်ပိကြောက်နေရမယ်လန့်နေရမယ်ငြိမ်ခံနေရမယ်ဆိုတော့အတွေးခေါ်မျိုးရှိတယ်လို့ဒါနံပါတ်1ပေါ့နော် generation လေးကျွန်တော်တတ်တာကျွန်တော်တို့နေတဲ့ဒီကလေးမျိုးပေါ့နော်ကလေးမျိုးမှာကလေးမျိုးကအမှန်တမ်းပြောရင်ဟိုဒီအာနာတင်းပြီးနောက်ပိုင်းမှာတော်တော်ဟိုတက်ကြွကြွနဲ့ဟိုဒီအစ်အာနာသိမ့်မို့ဆန့်ကျင်တဲ့မြို့လို့ပြောလို့ရတယ်ပေါ့နော်အဲဆိုတော့အဲ့မှာလဲကျွန်တော်တို့လဲအာတောင်းတနေရနေကိုနိုင်တဲ့လောက်ပါဝင်ခဲ့တယ်အဲပြီးတော့အာဒီကျွန်တော်တို့အဲ2021 March လ18ရက်နေ့ပေါ့နော်ဒါကျွန်တော်လဲအဲ့မှာအာဒီကျွန်တော်တို့စန္ဒပြနေနေအဲ့မှာကျွန်တော်တို့ဖြိုခွင်းခံရတယ်ပေါ့တော်တော်တရဆက်ပြစ်တယ်လုံးဝအစ်မြေပြင်လို့ပြောအစ်မြေပြင်လို့ပဲပြောမှာပေါ့နော်ကျွန်တော်တို့ကလည်းတသက်နဲ့တကူအလားမျိုးတခါမှမကြုံဘူးအဲဒါမျိုးဆိုတော့ကျွန်တော်ရုပ်ရှင်ဇာတ်ကားတွေထဲမှာပဲမြင်ဘူးတွေ့ဘူးတဲ့ဟာမျိုးတွေပေါ့နော်ဆိုတော့အဲ့လိုသူတို့ဖြိုခွင်းတဲ့အချိန်မှာအဲပြေးတဲ့သူကပြေးမှန်တဲ့လူကမှန်လဲတဲ့သူကလဲနေအဲ့လိုလုံးဝကစင်ကလေးရနဲ့ဖြိုခွဲဖြစ်နေတော့အဲ့ချိန်မှာကျွန်တော်ကိုယ်တိုင်လည်းအဖြစ်ခက်ခံရကြီးမှန်သွားတဲ့လူတွေထဲမှာကျွန်တော်လည်းပါတာပေါ့နော်ကျွန်တော်ကတော့ဒီကျွန်တော်ခြေတော့အဲခြေတော့ဘယ်ဖက်ဒီဒူးစစ်ကိုမှန်လဲကျွန်တော်ပြေးတဲ့အချိန်မှာပေါ့နော်အမှန်တော့ကျွန်တော်လဲကျသွားတယ်ဆိုတော့လဲကျသွားတဲ့အချိန်မှာကျွန်တော်ရှိတဲ့တဲ့မှာအဲ့လိုပြေးလာတဲ့တယောက်ဆိုရင်လည်းသူကခေါင်းကိုနောက်ကနေမှန်သူကဒီဘက်ကိုပြေးလာတာဆိုတော့ခေါင်းကိုမှန်ပြီးတော့ခေါင်းပွင့်သွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေပေါ့ဟိုချောက်ချားတာပေါ့နော်အဲ့လိုမျိုးတခါမှလည်းမကြုံဘူးဆိုတော့အဲမြေကြီးပေါ်မှာကျွန်တော်လဲနေရတယ်အဲ့မှာခြေတော့ကမှန်ထားတဲ့နေရာတော့တွေးရတော့စီးနေတာပေါ့နော်ကျွန်တော်ထင်တာနိုင်ဝက်အလောက်ဖြစ်မယ်ထင်တယ်ကျွန်တော်အဲ့တိုင်းပဲတွေးထွက်နေတန်းလန်းနဲ့ကျွန်တော်လဲနေရတာပေါ့နော်ဆိုတော့အဲ့မှာညနေ6နာရီနီးလောက်6နာရီနီးနီးလောက်မှာအဲဒီ ambulance ပေါ့လူနာတင်ရင်လာတယ်အဲပြီးကျွန်တ
ကျွန်တော်ကိုတင်သွားတယ်လို့ဆိုတော့ဒီသွေးကြောမကြီးကပြတ်သွားတာပေါ့နော်သွေးကြောမကြီးပြတ်သွားတယ်ပြီးတော့အထဲကအကုန်ကြေပုံနဲ့အဇိုးလဲကျိုးတယ်ပေါ့ဆိုတော့မဖြတ်လို့မရဘူးပေါ့နော်မဖြတ်ဘူးဆိုရင်အသက်အာမမခံနိုင်ဘူးဆိုပြီးတော့အလုံးရောပြောတော့အဲဒါအင်းသားတွေအကုန်လုံးကျွန်တော်တိုင်ပင်ပြီးတော့အဲ19ရက်နှစ်မနက်မှာကျွန်တော်တို့အဲကျွန်တော်ခြေတော့ဖြတ်လိုက်တယ်ပေါ့จงเบกินโลจ้ามาบาซีจนกาတော့အမေတီးတဲ့အတိုင်းပဲမေအိမ်နဲ့လမ်းပေါ်ကဝေးကြည့်ဝေးတဲ့တိုင်းတစ်ပါးပြေမှာရုံးကန်လှူရှာကျူးစာရင်ကိုရှိမှန်းချက်အိမ်မက်တွေတောင်းတကောင်ရဲ့အိမ်မက်လို့ဘူတော်ဝဖြစ်စန္ဒာနဲ့ဘဝထက်တူကြတဲ့ကိစ္စတွေရေမရှိတော့ဘူးမိသားစုစာဝတ်နေရေးဆိုပြီးတစ်ခါတလေတွေးပြီးတော့ယူချစ်တယောက်လို့ကြောင်သွားတယ်တကောင်ညရဲ့အိမ်မက်တွေထဲချာဆုံးသူရဲ့ကောင်ရဲဘော်တွေကကျွန်တော်ကိုလာပြီးလှောင်ကြတယ်ထောင်ထောင်တဲ့ရောက်သွားတော့အဲပထမဆုံးကျွန်တော်တိုက်ပိတ်ခံရတာပေါ့နော်အဲဒီဒိုင်ယာနဲ့ပဲကျွန်တော်တိုက်ပိတ်ခံရတာရက်20လောက်ဖြစ်မဲ့တဲ့ကျွန်တော်ဒီကွာရန်တင်းဆိုပြီးတော့ပြောရပါတော့ဆိုတော့ကိုဗစ်အဲဒီကကိုဗစ်ကာလာဆိုတော့ကွာရန်တင်းဆိုပြီးတော့တို့ကတိုက်ပိတ်ရက်20ကျော်ကျွန်တော်နေခဲ့ရတယ်ဆိုတော့တော်တော်ဆိုးတာပေါ့တော်တော်ဆိုးတယ်ဆိုတော့ကျွန်တော်တာမန်လူအနေနဲ့ဆိုတော့ကိစ္စတော့မရှိဘူးပေါ့နော်ယောက်ျားလေးတုံးလိုက်တိုက်ကြားကြိုက်ကြိုက်ပေါ့ဗျာဒါပေမဲ့ဒီပုံစံနဲ့ဆိုတော့ကျွန်တော်ကဒီအသေးဖွဲကိစ္စတွေအစားအဟိုနာဒီနာသွားတာလာတာစားတာတောက်တာရေတွေဘာတွေချိုးတာအစားပေါ့နော်အိမ်သားတွေဘာတွေတက်တာအစားဒုက္ခရောက်တာပေါ့အတူအလုံးကကျွန်တော်တို့လုံးဝတက်ကြွတယ်ထောင်ထဲမှာဆိုလဲတူအဒီဘာသာရေးပိုင်းဆိုင်ရာပဲဖြစ်ဖြစ်နောက်ပြီးတော့အဲဒီတခြားလှုပ်ရှားမှုတွေမှာလည်းသူကလုံးဝပါဝင်တယ်။နင်းကလေးရှင်ကျွန်တော်တို့အဲခရစ်ယာန်ဘာသာရာသူကဝတ်ပြုံးဝမှာပူးဆောင်တဲ့သူအနေနဲ့သူကပါဝင်တယ်။နောက်ပြီးတော့အဲဒီမှာသူတက်တက်ကြွကြွပါဝင်တယ်ပေါ့။အဲနောက်ပြီးတော့ကျွန်တော်တို့မလွတ်ခင်ဘာတခုရှိလဲဆိုတော့ကျွန်တော်တို့905ကကြီးပုံမှန်နဲ့ကြက်ခါနေရတဲ့တငယ်ချင်းတယောက်ကျွန်တော်နဲ့အတူတူဝင်တဲ့တငယ်ချင်းတယောက်ကဆုံသွားတယ်အဲ့ဒီမှာလဲသူကသူအကြောင်းကိုပြောကိုတိုင်းကိုပြောပြီးတော့ဘူးသူအကြောင်းဘာလဲဆိုတော့မတရားမှုခံရတယ်ပေါ့ဗျာသူတီးပြီးမှကိုစီးရုံပို့တာတည်းရှိတယ်အဲ့ဒီဟာတွေအတွက်သူကလည်းတက်တက်ကြွကြွကိုမင်းလွန်ဟာတက်တက်ကြွကြွပါဝင်ခဲ့တယ်ကင်ုံရောက်တော့သူကလည်းအနုပညာပိုင်းမှာပဲသူကအာတန်တော့အနုပညာကိုပဲသူကလုတ်ဖြစ်တယ်အခုထိပေါ့ဗျာဒီတော့ဒီ generationally L33 လို့တို့ဟာတော့နာမည်ပြထားတယ်အဲ့ဒီမှာစုံအောင်သူရင်းရေးဆက်နိုင်ခဲ့တယ်လာဝဲလာရဝါဒတလည်းမတတပါလားတချို့က social link တချို့က community တချို့ကြတော့ studio ရောက်ခါစားအစိုးတော့ပေါ့စားတယောက်လုံးဒီပေါ်မှာ crazy ဖြစ်မပြောင်းပြန်နိုင်လို့ကဘာတည်တွေ့တမိုင်းကိုရှာကြည့်လေကဗျာပကြီးရေးမမိနိုင်အောင်လူငယ်တွေတဲမစားမိတွေးတွေစီးစဲခင်ဗျားတို့ခန္ဓာတဲမကန်သူစောက်ချောက်တွေရရာတိတွေးတွေကြီးပဲရောက်ဒီလိုပြောလို့ LGBT တွေကိုစော်ကားရကြတာမစော်ကားပါကျွန်တော်ကတကယ်စော်ကားတာခင်ဗျားလည်းခင်ဗျားရဲ့ပေါ့များစွာပါတယ်ခလေးလိုခွေးလိုမလုံနဲ့တော်လိုင်းရေးမှပျော်ပါများဖဲ့ပါရောစားတာများအမောင်ကပါတီတူးစရိုက်တဲ့များနဲ့ကြားတယ်မယောင်ရစီလူလိုက်ပြီးတော့ဟောင်းဖွာချီမှုကန်ဒီစနစ်ကမချိုက်လို့တိုက်တဲ့လူကဒီမှာဒီစနစ်လို့ဖြစ်တော့မှကြောက်နေတယ် That's why those motherfuckers call them never a dictator တက်ထွက်သွားတာပေါ့စတင်ပါ5ရက်တည်းတက်ထွက်ပြီးတော့ပြန်ပို့ဒီဖက်ကိုကျွန်တော်ပြည်တော်သားဖက်ကိုပြန်ပို့ပြီးတော့6ရက်တည်းစတင်ပါ6ရက်နေ့မှာတကြိုလာညနေ3နာရီမှာတကြိုကျွန်တော်ဇာလင်မှာတင်ထားတယ်เนาะဇာလင်မှာတင်ထားတယ်အဲ့ကျွန်တော်ဘာလုပ်မလဲပေါ့เนาะဒါပထမဆုံးစဉ်းစားတယ်အဲကျွန်တော်ဒီတိုင်းတော့တော်လိုင်းရနေကျွန်တော်မထွက်ချင်ဘူးတော်လိုင်းရမလုပ်ဘဲနဲ့ normal life တဲကိုပြန်သွားမယ်ဆိုရင်လဲအဲကိုတငယ်ချင်းတော်တော်များများတောခိုးသွားတယ်ပေါ့เนาะကိုတငယ်ချင်းတော်တော်များများတောခိုးသွားတယ်ကျွန်တော်ဒီလိုပြစ်ခံရပြီးတော့ဖန်ခံရလို့ဆိုပြီးတော့တောခိုးသွားတယ်ကျွန်တော်တငယ်ချင်းတွေအများရှိတယ်ဆိုတော့ကျွန်တော်ပြောချင်တာကျွန်တော်ပယောကမกินဘူးပေါ့เนาะတို့ဒီလိုမျိုးခက်ခက်ခဲခဲတွေသူတို့လုံနေရတာတော်ဟိုသွားတာ
ကျွန်တော်ပျော်ကမกินဘူးလို့ကျွန်တော်ခံစားရတယ်။ပြီးတော့နောက်တစ်ခုကမနေနိုင်ဘူးပေါ့နော်။ဒီတိုင်း normal life တစ်ခုထဲမှာပြန်နေဖို့ဆိုတာမဖြစ်နိုင်ဘူး။ဆိုတော့ဘာလုပ်လို့ရမလဲကျွန်တော်အချံပန်းတန်းနေလဲကျွန်တော်လုပ်လို့မရဘူး။ဆိုတော့တခြင်းနဲ့ပဲကျွန်တော်ပြန်လုပ်ဖြစ်ခဲ့တယ်ပေါ့နော်။ပြီးတော့အဲတော်ထဲကကိုဘော်ရာတွေကဒီလိုအကူအညီတောင်းတာတွေဆိုကျွန်တော်လုံးဝမငင်ဘူး။အဲကိုတက်နိုင်တယ်လို့အကောင်းဆုံးကျွန်တော်လုပ်ပေးခဲ့တယ်။အထူးသဖြင့်တော့ဒီ music ဒီ fundraise ပိုင်းနဲ့အဲ fundraise ပိုင်းပေါ့နော်။ဒီရန်ကုန်ဝေရှားတဲ့အပိုင်းတွေမှာကျွန်တော်တခြင်းနဲ့ကျွန်တော်ပေးတယ်။အဲပြီးတော့တစ်ဖက်ကဒီရိုက်ကူးရေးကိစ္စပါညာကအစပေါ့နော်။အကုန်လုံးဒီမျိုးတွေကလူတွေနဲ့ကျွန်တော်ချိတ်ပြီးကျွန်တော်ပွဲစားသလိုမျိုးဖြစ်သွားတာပေါ့။တော်တဲ့လူငယ်မျိုးတွေကလူတွေကိုကျွန်တော်ချိတ်ပြီးတော့ကျွန်တော်အဲ့လိုမျိုးလုပ်ခဲ့တယ်ဒီတနှစ်ကျော်လောက်ပေါ့နော်ကျွန်တော်အဲ့လိုနေပြန်ပါပဲတောက်လျှောက်ကျွန်တော်လုပ်ခဲ့တယ်ပြီးတော့တစ်ဖက်မှာလည်းကိုယ့်ရဲ့စားဖို့တောက်ဖို့ပေါ့နော်စားဝတ်နေအတွက်ဒီတရင်ဌာနတွေမှာကျွန်တော် local ဒီတရင်ဌာနတစ်ခုရှိတယ်ဇာလန်ပေါ့နော်အဲ့တရင်ဌာနမှာကျွန်တော်ဒီတရင်တွေရေးတယ်ပြီးတော့ဒီဆောင်းပါးတွေရေးတယ်အဲ့ရနေရတဲ့စာမူခလေးတွေနဲ့ကျွန်တော်ထမင်းစားတယ်ပေါ့ဗျာကျွန်တော်ထမင်းစေးကျွန်တော်ဟာကျွန်တော်ရှာတယ်ပြီးတော့တစ်ဖက်ကလည်းကျွန်တော်သချင်းဒီလုတ်တယ်အဲတော်တော်များများကျွန်တော်ဂျန်လီပဲတိကြတယ်ကြာတိလားဂျန်လီပဲတိကြပြီးတော့ကျွန်တော်အဲ့လိုတယောတော်တော်တွေရဲ့လိုပြောင်းတာတွေအဲ့လိုမျိုးတွေပဲအဲ့လိုမျိုးနဲ့ပဲကျွန်တော်တွဲမြင်ကြတာပေါ့နော်ဒါပေမဲ့မဟုတ်ပါဘူးအဲဂျန်လီပဲမဟုတ်ပါဘူးကျွန်တော်ထောင်းကနေပြန်လွတ်လာတော့ကျွန်တော်တချင်းသုံးပုတ်ထွက်ဖြစ်ခဲ့တယ်တချင်းထုတ်သုံးပုတ်ထွက်ဖြစ်ခဲ့ပါတယ်လို့အဲဂျန်လီရယ်ပြီးတော့ဩကဘာမြေဆိုတဲ့တချင်းတစ်ပုတ်ရှိတယ်အဲ့တချင်းကကျတော့ဒီအဲငင်းချမ်းရေးပေါ့နော်ငင်းချမ်းရေးကိုနည်းနည်းဟိုကလုတ်တဲ့တချင်းပေါ့ပြီးတော့နှလုံးသားဟာရဆိုတဲ့တချင်းလည်းကျွန်တော်ထွက်ထားရရှိပါတယ်ဒါနှလုံးသားဟာရကျတော့ဒါကျွန်တော်တို့ရဲ့ mental ဘယ်လိုခေါ်မလဲစိတ်ပို့ဟိုအစာကျွေးတဲ့အာဟာရပေးတဲ့တချင်းမျိုးပေါ့နော်အဲ့ဒါရှိပါတယ်ကျွန်တော်အများအမ်းပြောင်းနေတဲ့လူတော့မဟုတ်ပါဘူးကျွန်တော်ဆိုတော့အခုလောလောဆယ်မှာတော့တချင်းလဲလုတ်ဖြစ်ပါတယ်အခွေလုတ်နေပါတယ်ကျွန်တော်အခုလောလောဆယ်မှာဒီနှစ်ကုန်ပိုင်းတော့မဟုတ်2024နှစ်စပိုင်းလောက်ထွက်ဖို့တော့ကျွန်တော်မှန်းထားတယ်ပြီးတော့ဒါကကျွန်တော်မှန်းတမ်းပြောရင်ကျွန်တော် music platform တွေကနေလဲရောင်းဖြစ်ဖို့များတယ်တကယ်လို့ music platform မှာမတင်ဖြစ်ဘူးမရောင်းဖြစ်ဘူးဆိုရင်လဲကျွန်တော်ရတဲ့နေနဲ့အဆင်ပြေသလိုကျွန်တော်ရောင်းပါပါကျွန်တော်အလကားမပေးပါဘူးရောင်းပါပါလို့လဲဆိုတော့ကျွန်တော်ပတ်စံလိုပါတယ်ကျွန်တော်ပတ်စံလိုချင်ပါတယ်ဒါပုံပုံလေးနဲ့ပြောတာပါကျွန်တော်ပတ်စံတောင်းမှကျွန်တော်နည်းနည်းပဲမဟုတ်များများလိုချင်ပါတယ်များများရမှကျွန်တော် data အခုဆိုကျွန်တော်တို့ကလေး data မှာစစ်ရှောင်ဦးကြီး4000နဲ့အထက်ရှိပါတယ်ဆိုတော့သူတို့အတွက်ကျွန်တော်တို့ဒီကိုထွက်လာတယ်ဆိုတော့လည်းသူတို့အတွက်ပါပဲကျွန်တော်တို့ဘာလုပ်နိုင်မလဲဆိုတဲ့ဟာနဲ့ကျွန်တော်ထွက်လာတာဖြစ်တဲ့အတွက်ကျွန်တော်အခွေလုပ်မယ်အခွေဆိုတဲ့အဟာကြီးကတော့ကျွန်တော်လုပ်ချင်တဲ့ဟာပေါ့နော်ဒါပေမဲ့အခွေကိုရောင်းလို့ရလာမယ်အကျိုးမျိုးဆိုတော့ဒါကျွန်တော်လုပ်ချင်တဲ့ဟာမဟုတ်ဘူးဒါလိုအပ်တဲ့နေရာပဲသွားမှာပေါ့ဒိုအမေနေကောင်းချမ်းမှာရှိပါရဲ့လားအဆိုးဝါးဆုံးအထီးနာခဲ့ရတဲ့အနာဂတ်တွေအတွက်ကြိုးစားရင်တတိတရနဲ့သားစားရေးလိုက်ပါလုံးကြုံပေးကင်းလို့ကြမ်းပါပါစေကျွန်တော်ကတော့အမေတီးတဲ့အတိုင်းနဲ့မင်းအီးနဲ့လမ်းပေါ်တော့ဝေးကြည့်ဝေးတဲ့တိုင်းတော်မှမယုံကန်လှုပ်ရှားကြိုးစားရင်ကိုယ်ရှင်ရဲ့ချစ်အိမ်မက်တွေတော့ငောင်းရဲ့အိမ်မက်လို့ဘုရားချင်းဆန္ဒနဲ့ဘဝထွက်တူကြတဲ့ကိစ္စတွေရှိမရှိတော့ဘူးမိသားစုစာဝတ်နေရေးဆိုပြီးတစ်ခါတလေတင်းပြီးတော့ယူချစ်တယောက်လို့ကြောက်သွားတယ်သကောင်ရရဲ့အိမ်မက်တွေထဲချဆုံးသူရဲ့ကောင်းရဲပေါ်တွေကကျွန်တော်ကိုလာပြီးလှောင်ကြတယ်မလုံးကြုံတဲ့လက်ပြားနဲ့ကျွန်တော်အသက်မရှင်ချင်ဘူးဒီတော့တဲ့ဒါကြောက်မှာပဲဘလောက်ပြိုလဲချစ်တယ်ပါစေတန်ပါရောက်ဆောင်ခရုဘလူငယ်အတန်အစည်းအဝေးကတော့ဒီလောက်ပါပဲလူငယ်တွေရဲ့အကြောင်းလူငယ်တွေရဲ့အတန်တွေကိုထင်ဟပြသနေတဲ့ရုပ်တံအစည်းအဝေးတွေကိုလူငယ်အတန်အစည်းအဝေးကနေစဉ်ဆက်မပြတ်ထုတ်လင်းတင်ဆက်ပေးနေပါတယ်အပတ်စဉ်လူငယ်အတန်အစည်းအဝေးတွေကို DVB TV မှာတောက်ကြနေတိုင်းတင်ဆက်ပေးနေသလို DVB UY Facebook စာမျက်နှာမှာလည်းရှုစားနိုင်ပါတယ်ကျမတော့ဖူအီနွယ်ပါအားလုံးပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်